ကျွန်တော်တစ်ချိန်ကျရင်အမြဲပြန်ပြောရမယ်တိုက်ပွဲတစ်ခုကိုပြောလို့ရတယ်ဆိုအဲ့ဒီဟာမှာဆိုရင်ကျွန်တော်တို့ကဒီအဲ့ဂုံးခုမှာကျွန်တော်တို့ကကာကင်းယူထားတယ်ပြီးတော့အစင်းစင်းတက်ကိုဖြန့်ထားတဲ့အချိန်မှာအောက်မှာရဲကျွန်တော်တို့ကရန်သူကရဟတ်ရင်နဲ့လူလာချသွားတယ်ဆိုတာကိုကျွန်တော်သိသွားတယ်လူလာချလူတွေပို့ထားတယ်ဆိုတာသိပြီးသွားပြီအင်အား80ဝန်းကျင်ရှိရဆိုတော့သိလက်နက်အပြည့်စုံနဲ့လာတယ်ဆိုတော့လည်းသိတယ်အဲ့ဒါကိုသိရတာဒါပေမဲ့ကျွန်တော်နားရောက်လာမယ်လို့မသိဘူးအဲ့တော့ဒီကောင်နေပဲကန်ဆိုးကျင်လာလားကိုယ်ပဲကန်ကောင်းကျင်လာလားမသိဘူးအဲ့လိုမနေ့အစောကြီးဝေးလေးဝင်လေးမှာကနေအောက်ကမီးအောင်ပြီးတော့ကျွန်တော်တို့ကာကင်းတော့မှပြန်မေးတာပေါ့နော်အေးအောက်ကဘာလုပ်လဲပေါ့အဲ့ဒါမျိုးပေါ့တနက်ထောင်လာပြီးဒီစားလေးလှမ်းပြီးတော့အောက်ကလူကများတယ်ပေါ့ဒါပေမဲ့ဒီကောင်ဖြည်းဖြည်းပဲလာကြအိုးခွက်ပကံကြီးကနားမယ်နေရသမင်းစားမယ်နေရရောက်ပြီဆိုပြီးတော့သမင်းချက်ဖို့လုပ်ကြတော့မသိပါဘူးအိုးခွက်ပကံတန်းကြီးကြားတယ်အမီးအောင်တို့တွေ့ရောအဲ့လိုမေးတော့အောက်ကနေပြီးတော့လှမ်းပြန်ပြောတာအေးငါတို့တော့အချင်းချင်းနေမှားမပြစ်နဲ့ဆိုပြောတာအဲ့နဲ့ပြစ်တာပေါ့စပြီးတော့ဆိုတော့အဲ့မှာပမာစုလို့ကျွန်တော်တို့ပဲရှိတာပြီးတော့အခြား PDF တက်ပြီး PLA တို့ဘာလို့ရှိနေမလဲကျွန်တော်တို့နဲ့စစ်ကစားနေနေမဟုတ်ဘူးအဲဟိုဘောအရခတက်တော့ပေါ့နော် AA ကတော့ရှိတယ်ဒါပေမဲ့ဒီကောင်ဒီပြန်ပြောတဲ့တန်လဲ AA တန်လဲမဟုတ်ဘူးအဲပမာစုလဲငါတို့BDL ရဆိုရင်ငါတို့သိတယ်ပေါ့နော်အဲ့တော့ဒါပေမဲ့သူတို့ကလည်းကိုကန့်ကိုလာတိုက်တာဖြစ်တဲ့အတွက်ကိုကန့်တန်တော့ကြားမယ်ပေါ့နော်ဗမာကန်စစ်စစ်ကြားမယ်လို့သူတို့မထင်ဘူးပေါ့ဗျာဒီဒီမုံရွာလာတဲ့ဗမာစစ်သားတွေရပေါ့နော်ဆိုတော့အဲ့ဒါနဲ့ဒီသူတို့ကလှမ်းပြောလိုက်တာပေါ့ဟေးငါတို့တော့အချင်းချင်းနေမှားမပြစ်ကြနဲ့ဆိုတော့ဟာအဲ့ဒါဆိုရန်သူပဲကွာကာရင်ဆိုပြီးတော့အဲ့အပေါ်ကနေပြီးတော့အားရပါရအဲကျွန်တော်တို့ကအဲ့မှာအပေါ်စည်းကနေပြစ်ခွင်ရတာပေါ့ဗျာအဲ့မှာလန်သွားတာကျွန်တော်တို့ကနောက်ကတို့လန်သွားပြီးတော့တို့ချက်ချင်းဟိုစက်ချမတီဆောက်လိုက်နိုင်ဘူးလို့ရုတ်တရက်ကြုံလိုက်ရလို့ဖြစ်သွားတာလေရုတ်တရက်ကြုံလိုက်ရလို့ဖြစ်သွားပြီးတော့အဲ့ဒါပေမဲ့ကျွန်တော်တို့တကယ်တကယ်ကအဲ့ဒီမှာကျွန်တော်တို့ကဆယ်ရောက်တော့မပြည့်ဘူးအောက်မှာလူ80ကို fire power ကောင်းလို့လို့ဟန်မပြည့်ပြည့်နေတကယ်ကသူတို့ကမြင်ရတယ်ဆိုရင်မလွယ်ဘူးသူတို့နေ့လည်နေခင်းဘက်ဒီပါလေဆိုရင်ဒီကောင်ဒီဘလောက်မှမရှိဘူး6ရောက်ပဲရောက်နေဝိုင်းကြဆိုရင်တော့သေနိုင်ဒါပေမဲ့ညဘက်မနေ့ဘက်တီချာမလင်းမိုးတီချာမလင်းနေတဲ့အချိန်မှာရောမမြင်ရတာရောအကြောင်းပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့စစ်ကူကလည်းကျွန်တော်တို့အဲ့ဒီတော့တရင်မှုဥဆောင်တဲ့စစ်ကူကလည်းအချိန်မီလေးရောက်လာခဲ့တာပေါ့နော်အချိန်မီလေးရောက်လာပြီးတော့ရန်သူရဲ့နောက်ကနေပြီးတော့ပဲဝိုင်းလိုက်တာပေါ့ဝိုင်းလိုက်ပြီးအကုန်ရလိုက်တာဆိုတော့အဲ့ဒီတိုက်ပွဲကတော့သူကြကြပေါ့ဗျာပြောချင်တာကအဲ့ဒီကိုကဲ့နေမြေမှာပြီးရင်ဒီကရင်နေမြေမှာနောက်ဆုံးဒီရှမ်းတောင်စီဆိုင်ဘက်အချမ်းနေမှာနော်ကျွန်တော်တို့တိုက်ပွဲတွေဝင်ခဲ့တယ်တမဟာ9တွေမဟုတ်တမဟာ1နဲ့3တွေလည်းကျွန်တော်တိုက်ခဲ့တယ်ဆိုတော့ကျွန်တော်တို့တက်ရဲ့ဒီအတွေ့အကြုံပေါ့ဗျာအတွေ့အကြုံနဲ့တိုက်ခိုက်ဆွမ်းရည်ရတော့ဒီ3နှစ်အတွင်းမှာတော်တော်လေးကောင်းသွားတယ်လို့ကျွန်တော်ပြောလို့ရတယ်။အဲဒါဥပမာကြည့်ရင်တည်နိုင်လဲဆိုတော့အခုလက်ရှိဖာပုံရှင်းရှင်းရေးမှာကြည့်ရင်တည်လို့ရတယ်။ပြီးရင်ရှမ်းမြောက်အခုလာရှုတိန်းတဲ့ပွဲတွေမှာဆိုရင်ကြည့်လို့ရတယ်။အဲကျွန်တော်တို့လုံးဝအတန်မထွက်ဖက်နဲ့ချနေတဲ့အစောပိုင်းကလာရှိရဲ့။ဒီဇူလိုင်က3ရက်နေ့ကတည်းကစကျွန်တော်တို့လာရှုချတဲ့အချိန်မှာမီဒီယာတွေမှာအများကြီးတရားဝင်မတက်လာဘူးလေ။အဲအချိန်မှာကနေကျွန်တော်တို့ကဒီ4ရက်နေ့မှာကနေကကျွန်တော်တို့က5ရက်လောက်နေမရလောက်အတွင်းမှာရှင်းရမယ်လို့အမိန့်ကြတဲ့စခန်းနေကျွန်တော်တို့တင်ပြီးပါတယ်။အဲ့တော့နှစ်ရက်လောက်အတွင်းမှာကျွန်တော်တို့အဲ့စခန်း၅ခုလောက်ကို၅ရက်အတွင်းတင်ရမယ်ဒီစခန်း၅ခုဆိုပြီးတော့ကျွန်တော်တို့ order လုပ်ထားတဲ့စခန်း၅ခုကိုကျွန်တော်နှစ်ရက်လောက်အတွင်းမှာတင်လိုက်နိုင်ပြီးပါတယ်။အဲ့တော့ဒါဟာဒီစစ်ပါဝလာတယ်စစ်ပါဝလာတယ်အဲဒီတိုက်ခိုက်ရေးအတွေ့အကြုံမြင့်များလာတာရောပြီးတော့လူငယ်တွေဖြစ်တဲ့အတွက်အဲဖြတ်ထူးညံနေကျွန်တော်ဟိုအများကြီးဖြစ်တယ်ဗျာတွတ်တွတ်လက်လက်ရှိတာရောကျွန်တော်ဒီလေ့ကျင့်တာပြေးသွားတာရောဒီကြောင့်ဒီလိုတိုက်ပွဲတွေကိုမြင်မြင်စနေရပါလို့နော်ကျွန်တော်ပြောရမယ်ဆိုရင်ဒီကျွန်တော်တို့ဂုံးတကုံးဆိုရင်တော့ကျွန်တော်တို့ရဲ့ဒီသူရဲကောင်းစုရထားတဲ့ရဲဘော်တယောက်ပေါ့နော်တက်စုတက်ချက်ကြီးအရှင်ရှိရဲ့တယောက်ကကြသွားတာအဲသူဆိုရင်ဒီကြီးကနှစ်ဖက်လုံးတော့ဖောက်ထွက်သွားတယ်ဟိုဆက်လက်ဒီအနေပြစ်တာဟုတ်ဆက်လက်ဒီနဲ့အရင်အနီးကပြစ်ခံရတဲ့အချိန်မှာသူကြားတယ်ဒါပေမဲ့အဲ့ဒီဆက်လက်ကုန်းတွေကိုအဲ့လိုမျိုးပဲအတက်ဒီဘွားအနေနဲ့ရင်းပြီးတော့တင်းခဲ့ရတာ
နောက်ဆုံးပြီးတော့လည်းအခုဆိုလည်းဒါလာရှုမျိုးတွေအထိကျွန်တော်တို့တွေဝင်ရောက်နိုင်ခဲ့ပြီပေါ့ဗျအဲ့လိုပြောလို့ရပါတယ်ဟုတ်တော်တော်လေးတော့စစ်ပွဲတွေရဲ့အတွေ့အကြုံပေါ့နော်စစ်ရဲ့ပြည်ရဲ့အဲနောက်ပြီးတော့စင်းနီးပြူရတွေကိုတော့အာမမိတ်တက်တွေစီအောင်ကိုယ်တိုင်ကိုကြကွနာကိုသောကပြောရဖြစ်စင်ဆိုရင်ဒါဟို Facebook မှာလည်းကိုသောကရေးရတဲ့တွေအဲအဲအကြောင်းအရာလေး Facebook မှာကျွန်တော်ဖတ်လိုက်ရတယ်အဲအဲဒါပေါ့နော်အဲဥစ္စာဆိုရင်ဒါရန်လူရဲ့စနီးဟိုစစ်ပရီရဲ့မဝင်ွားပဲနဲ့ပေါ့နော်အချက်ချင်းဆုံးမချက်မြန်မြန်ဆန်ဆန်နဲ့အပြန်ချနိုင်တယ်ပေါ့ဒါအမြတ်ရလိုက်တယ်လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်ဒီလိုဥစ္စာတွေကပြောမယ်ဆိုတကယ်စစ်မြေပြင်တွေမှာဒါဟိုဘာလို့ဟိုပါဝင်တိုက်ခိုက်သူတွေဟိုတွေရဲ့လက်ငင်းတိကျမှာတံပြန်ဆောင်ရနိုင်တဲ့အခြေအနေပုံပါလေ။ဟုတ်တယ်။အဲ့လိုတွေလည်းအများကြီးဟောဖြစ်တော့လေ။ဒါတွေကဒါဟိုတော်တော်လေးကိုအတွေ့အကြုံကောင်းနေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။နောက်ပြီးမျိုးသိန်းတိုက်ပွဲတွေကိုဒါတက်ဟိုနှစ်နှစ်အတွင်းမှာဟိုဘာလို့ဟိုဟိုတိဆောက်ထားတဲ့တက်တစ်ခုနေတယ်။တိဆောက်ကြနှစ်ခုလို့ဒါနှစ်နှစ်ကျော်ပဲရှိအောင်လို့လည်းကိုတို့တက်တိဆောက်တဲ့ဟိုဟာအခြေအနေလေးဆိုတာနှစ်နှစ်ကျော်အတွင်းမှာဆိုမျိုးသိန်းတိုက်ပွဲလို့အတွေ့အကြုံမျိုးတွေဟိုချက်ချင်းရလိုက်တယ်ဆိုတဲ့ဥစ္စာတွေ။နောက်ပြီးတော့သူတို့ရဲ့ဒီတချို့ဆိုအမှဆိုကွမ်းလုံးလိုပါလို့အဲ့လိုဗျူဟာကုန်းတွေပါရတဲ့ဥစ္စာမျိုးတွေပေါ့နော်ဒီလိုမျိုးဥစ္စာတွေကသာဟိုတကယ်အတွေ့အကြုံကောင်းတွေကချက်ချင်းကြီးရလိုက်တယ်ဆိုတာအချိုးမြတ်အကြီးကြီးမားမားတွေလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့တော့အခုလည်းဒါဒုတိယပိုင်းမှာလည်းပဲဗီရလေးကဒါလာရှူတဲ့အထိဝင်ပြီးတော့လောက်ကိုင်းဆောင်ရွက်နိုင်တဲ့အခြေအနေတွေလည်းကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့ကိုသောကဟိုလောကတော့ဟိုဟာမီဒီယာမှာတော့ကိုသောကဟိုဟာပေါ့နော်ရမခရပြီဆိုပြီးတော့ကျွန်တော်ပြောအဲဒါကိုပြောမယ်ဆိုလက်ရှိအဲဒီညီတော်မမိတ်သုံးဘွဲ့ကထုတ်ပြန်တဲ့သတင်းတွေရောဘာရလို့လာရှုမျိုးတွေမှာလာဟိုတော်တော်လေးကိုဟိုဝင်ရောက်ပြီးတော့ဗောနော်ဟိုမျိုးတစ်မျိုးလုံးဒီပြောင်းစီးထားနိုင်တို့ပဲအဲထုံးစံအတိုင်းပေါ့ဗျာစစ်တပ်ဘက်ကတော့ဟိုဟိုဟာဆုံးမင်းထုံးလို့ပါတော့ကတော့ထုံးစံတိုင်းငင်းတာဗောဗောနော်ဒါလာရှုကမကြသေးပါဘူးရမကမကြသေးပါဘူးလို့ဆိုပြီးတော့ငင်းတာရှိသေးတယ်ဗောနော်ကိုတော်ကတော့မှာပါလေအမသစ္စာပေါ့ဆိုပြီးပြောတာလေဆိုဝဲလုံးဆိုအမသစ္စာပေါ့လောက်ကောင်းအမသစ္စာပေါ့သစ္စာတော့မဟုတ်အမသစ္စာပေါ့လောက်ဟုတ်ကောအဲ့တော့ရဲပွဲလူကုံလူတွေဖြစ်နေအဲ့နောက်ဆိုရင်အဲ့လိုမျိုးတက်ရမယ်ဟုတ်တယ်ဟိုဗမာသစ္စာပေါ့လောက်ကောင်းကုကေယမှုမောင်ဆောင်ကအဲလာဂျူနဲ့ပတ်သက်ပြီးတော့အဲလောလောဆယ်အခြေအနေကိုလည်းနည်းနည်းတော့ပြောပြပါဦးဒါလက်တလုံးကဒီနေ့ဆိုလည်းကျွန်တော်ဒါကိုသောင်းကလည်းဒီနေ့အင်တာဗျူးဒီနေ့ကျွန်တော်ဟိုဟာရိုက်နေတဲ့အချိန်မှာပဲကျွန်တော်ဟိုဟာအာဒီနေ့လာရှိုးတက်လာတဲ့အာအင်အားလေးရတော့ပါတယ်စိတ်ရင်တော့ဂျာပြတ်တိုက်ခိုက်မှုတွေလည်းလှုပ်ထားနိုင်တယ်လို့ကျွန်တော်တို့ဟိုသိရတော့လေလာရှိုးနဲ့ပတ်သက်ပြီးတော့လောလောဆယ်မျိုးနဲ့မျိုးအခြေအနေနဲ့ပတ်သက်ပြီးတော့ပြောပြပြီးတော့ဟုတ်ဟုတ်ကဲ့ဟုတ်ဆိုတော့ဟိုဘာပေါ့ရမခလို့ပြောရင်အဲ့ဒီဘေးနားမှာပက်ပက်လေဝင်းရံထားတဲ့တက်တည်ရှိတာဟုတ်ဟိုလာရှိုးထဲမှာလည်းတက်တည်အများကြီးပဲစုဖွဲ့မှုတွေလည်းအများကြီးရှိတယ်အဲကျွန်တော်တို့ဆိုလာရှိုးထဲဝင်ဖို့ကာကင်းဂုံစခန်းကြီး12ခုလောက်အရင်တင်ရတယ်ဟုတ်ဒိုင်းနာသူတို့ကလည်းရန်သူကလည်းလာမယ်ဆိုတာသိသိတဲ့အတွက်ခံချက်ကိုနှိရှေပြင်ခဲ့တဲ့ဟာကိုပြောလို့ရပါတယ်အဲပြင်ထားတာပဲကျွန်တော်ပြောလို့ပဲကျွန်တော်30နှစ်ခွန်ပထမပိုင်းပြီးကနေကဒုတိယပိုင်းလာနိုင်ရရှိတယ်လာရှူဟိုကတော့ဟိုအတန်ထွက်တယ်ပေါ့နော်အားလုံးလည်းကြားကြပါတော်တော်များများလေစီရင်နဲ့နီးစပ်တဲ့သူတော်တော်များများလာရှူကိုထပ်ပြီးတော့လုပ်အောင်မယ်ဆိုတာကြားကြတာပေါ့နော်ဆိုတော့အဲ့တော့ရန်သူကလည်းပြင်ထားတယ်တခြားကိုပဲလေတခြားကိုပြင်ရှင်တိဆောက်ထားတယ်ဆိုတော့သူတို့စကန်းနေကိုတိမ့်တဲ့အချိန်မှာကြည့်လိုက်တာနဲ့ကြည့်တာပါဘောနော်သူတို့ပြီးဆောက်ထားတဲ့ပုံစံမျိုးလက်နက်ဖွဲ့ကြီးဒီပုံကြီးအကုန်လုံးကိုကြည့်ရတယ်ရန်သူဟာရှင်းရှင်းကြပြင်ဆင်ထားပြီးတာအဲကိုရီစီလဲ drone နေနဲ့ပြန်လာတာဒါပေမဲ့သူတို့ကအခုမှ drone စကင်တာကျွန်တော်တို့က drone ကင်တာပြီးခဲ့တဲ့ပထမပိုင်းနဲ့ကင်တာဆိုတော့ပညာရှင်ရှင်လို့မရတော့ဒီကောင်ကြီးရဲ့ junior ဖြစ်သွားတယ်ဂျာပြတ်ပြောကိုမစစ်တက်ကဂျာပြတ်ပြောပဲကျွန်တော်တို့တက်တဲ့မှာတော့လေ drone တက်တဲ့ကို drone စင်ပြီးတာအဲ drone ကိုလေတက်တဲ့လုံးနေမှာတယောက်တော့မမောင်းတော့ဘူးအေးဘုရားလေနည်းနည်းလေးမှားတာနဲ့ပြတ်ကြတာဟုတ်ပြတ်ကြတာဆိုတော့အဲ့တော့ဒါပေမဲ့ drone နဲ့ပတ်တန်တော့ကျွန်တော်တို့ဒီကတော်လိုင်းရေးအင်အားစုကိုပကပူပြီးတော့ share ကြတယ်ဆိုတာမြင်လို့မရကိုရဲ့ senior ကြသွားပြီလေတိုက်ခိုက် drone နဲ့ပတ်တန်ဆိုတော့အဲ့ဒါသူတို့လည်းလန်သွားတာပါပဲနောက်ဆုံးပြီးတော့လေနောက်ဆုံးပြီးတော့ဒီအဲ့ဒါနဲ့ကျွန်တော်တို့ဒီဓာတ်ရှုမျိုးတွေရောက်တယ်အဲ့တော့ဂျာမခကြပြီလားလို့မေးတဲ့ကိစ္စကတော့ကျွန်တော်ပြောလို့ပဲကြပြီလို့ပဲပြောရတော့မှာ။ဒါဆိုတော့ဒီဒ
ဒီသူ့ဘေးနားမှာရှေ့တက်တရားဘာမှမကြံတော့သူ့ထဲမှာလည်းလူတွေကကျွန်တော်တို့ကဝင်သိမ်းတာနဲ့စုပ်ပြေးကြမယ်အုပ်စုတွေကပုံများတယ်လို့ကျွန်တော်တို့ကတည်ရတာပေါ့နော်ဒါတော့အဓိကတော့သူ့ဘေးကတက်တယ်အဆွဲပွားတွေပဲကျွန်တော်တို့ကအရင်ဆုံးလိုက်ရှင်းရတာလိုက်ရှင်းတော့အခုကတော့ကုန်တလောက်ရှိပါအဲ့တော့ဒီတရက်နေ့အတွင်းလည်းရမှာပါညမခါလေအပီးစာပေါ့ဗျာဟိုရတာတော့ရပြီဒါပေမဲ့လုံးဝဒီအဲ့ဒီတလျှောက်လုံးမှာရန်သူတမီအဲရန်သူရဲ့ဒီဘယ်လိုပြောမလဲအစအနာရှာမတွေ့ရအောင်နော်ရန်သူနဲ့ပတ်သက်တဲ့ဟာအကုန်လုံးကိုဟိုလိုက်ရန်ပြီးတော့ရှင်းလင်းရတယ်နေမီရှင်းလင်းလို့ရတာပေါ့နော်ဆိုတော့အဲ့တော့နေမီရှင်းလင်းဆိုတာဟိုသွန်တဲ့ဘယ်လိုပဲတေးမြောက်ကောင်လိုက်တက်တာပေါ့ကျွန်တော်ကဒါဟိုအကုန်လုံးမောင်းထုတ်တာပေါ့ဗျာဒီဒီခွေနေတွေကနေမောင်းထုတ်တယ်တင်းလို့ရတဲ့ဟာတွေပုံတင်းနေအဲ့ဒါမျိုးဆိုတော့ဒါပေမဲ့တက်ကဒီရမခါကတက်ဦးလန်သွားတော့ပေါ့ဗျလန်သွားပြီလေဒီဒီဟာကိုပြန်ပြီးတော့ဟိုဒီလောက်အရှုံးနေကြတဲ့မှာသူပြန်လဲထူးထလာဘူးကအဲထူးထွက်ပြီးတော့နိုးထလာဘူးပေါ့ဗျအဲ့ဒါမဖြစ်နိုင်တော့ဘူးဆိုတော့ပြန်လဲဆိုတော့ဟိုရမခါတော့ရပြီလို့ကျွန်တော်တို့ပြောကြရမှာလေအလုံးပဲမင်္ဂလာပါရေရှင်းလေးမှာပြန်လဲကျူစုလိုက်ပါဒီနေ့ဩဂတ်လ9ရက်နေ့ဒီကနေ့မှာကြီးပုံထမ်းနေရတဲ့ဘူချုပ်ကြီးအကြောင်းကိုတော့ပြပေးသွားမယ်ကျွန်တော်ရဲ့မိဘနဲ့ရဲဘော်ရဲဘတ်တို့ဟုတ်ပြီနောက်ထပ်ဒီပုံမှာတော့မျက်လုံးမိတ်ပြီးရေရယာခြေတက်တဲ့အုံနောက်မဲ့လူသားဒီအကြောင်းတွေကိုကျွန်တော်ပြောပြပေးသွားပါမယ်နောက်ဆုံးမှာတော့ကျွန်တော်ကိုကြင်ပြင်းနေတဲ့ပတ်သက်ပြီးတဲ့မေးနေတဲ့ကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘတ်တွေကိုကျွန်တော်ပြန်လည်ရှင်းပြတင်ပြပေးသွားမှာပါဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘတ်တိုင်းကိုဖိတ်ခေါ်လိုက်ပါလိုက်ပါဟုတ်ကဲ့ချီပုံတန်းနေရတဲ့အချမ်းမဖက်စစ်ခွေးရဲ့ဝူချုပ်ကြီးဝင်အချောင်းလို့ကြားလိုက်ရင်ကျွန်တော်ရဲ့မိဘတွေလူနေတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ comment ပေးရေးပေးခဲ့ပါချီပုံထမ်းနေရတဲ့ဘွားနဲ့တန်ဟောတန်ရဲ့လာဆိုရဲအကြောင်းနေပေါ့ဗျာဟုတ်ကဲ့ပါအဘတို့ကြီး MNTAA ကိုကန့်ညီနောင်တပ်ဖွဲ့ဝင်နေတဲ့ဒီသူကာကွယ်ရေးတပ်ဖွဲ့ဝင်တွေစီမာချီပုံထမ်းနေတဲ့ဘွားကိုဂုံယူလိုက်ဆမ်းပါဖက်ဖက်ကြီးတို့ဟုတ်ပြီနံပါတ်၁တနည်းကိုချီဘုံတန်ချင်အလုတ်ချင်ရှစ်နာရီတက်မှတ်ထားပါတယ်ကျွန်တော်ရေးပြီးပါတယ်ဟာဘာတော်မလဲအချို့ဒါဘောနော်ကျွန်တော်တို့ဒီဓမ္မဘတ်တော်သားတွေကျွန်တော်တို့ပြည်သူတွေကဘယ်လိုတော့ပြောလဲဆိုတော့ဟာကိုရှမ်းလေရှစ်နာရီလုတ်ချင်တက်မှတ်တာနေလုံးနေတာပေါ့အဲ့တော့အိုဘာတိုင်းနေ OD နဲ့ဒါ16နာရီလောက်ဆိုရင်ပို့ပြီးတော့မသင့်တော်ဘူးလားဆိုအကြံပြုထားတာတွေလည်းရှိပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တွေအကြံပြုချက်တိုင်းကိုကျွန်တော်တို့ကအမြဲတမ်းလက်ခံကြိုးစားတည်ဖြစ်တဲ့အတွက်အခုလုံချိန်၈နာရီကနေပြီးတော့အလုံချိန်၁၆နာရီတိုးဖို့ကိုလည်းကျွန်တော်တို့ပြင်ဆင်ပြောင်းလဲဖို့အတွက်စဉ်းစားနေပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒီ၈နာရီအတွင်းမှာလုတ်ကိုနားမနေလုတ်ရပါတယ်ပြောချင်တာကတော့ချီးမုံကိုတောက်လျှောက်ခံရပါမယ်ကျွန်တော်တို့အနေနဲ့လူသားချင်းစာနာထောက်ပွားမှုတွေအတွက်ဖြားနာရှင်တော့ကျွန်တော်တို့ခွင့်ပေးတယ်ဗျာ။ဘာဖြစ်လို့လဲဆိုတော့ဖြားနာသွားလို့နှာစင်းချောင်းဆိုးဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ကချီးပုံထမ်းဝင်မပေးတော့ဘူးဗျာ။ဘာဖြစ်လို့လဲဆိုတော့ချီးပုံထမ်းတဲ့နေရာမှာနှာခေါင်းကအရေးကြီးပါတယ်။နှာစင်းနေလို့နှာပိတ်နေလို့ချီးနှံ့ကိုမရဘူးဆိုရင်ကျွန်တော်တို့အဲ့ဒီဘိုးချုပ်ကြီးတွေအဲ့ဒီဘက်ဘက်ကြီးတွေကိုကျွန်တော်တို့ကချီးပုံထမ်းခွင့်ကခိတအနာပေးပါလေဗျ။ဘာဖြစ်လို့လဲဆိုတော့ချီးပုံထမ်းခြင်းလုပ်ငန်းစဉ်ကနှကောင်းကအရေးကြီးတာကိုဗျ။အနံ့ရမှလည်းပဲချီးပုံထမ်းတဲ့လုပ်ငန်းကဒါအဆင်ပြေချောမွေ့မှာပါ။ဟုတ်ကဲ့ပါ။အဲ့ဒီချီးပုံတွေကိုအကြောင်းကိုလည်းကျွန်တော်ရင်မိပါတယ်ကိုပြောချင်ပါတယ်။အဲ့ဒီချီးပုံတွေမှာလက်ကင်နဲ့ခိုင်းမပါပါဘူး။ပြီးတော့ကျွန်တော်တို့လက်ဆွဲခိုင်းတွေလည်းကျွန်တော်တို့မပါပါဘူး။ဘုံအလွတ်ဖြစ်ပါတယ်เนาะအဲ့ဒီဘုံကိုခေါင်းနဲ့ရွက်ရင်ရွက်ခေါင်းနဲ့မရွက်နိုင်တဲ့ဘုံချုပ်ကြီးများပပတ်ကြီးများကတော့ပခုံးနဲ့ဖမ်းရပါတယ်
ဆိုတော့လက်ရှိအခြေအနေတွေကိုကျွန်တော်ရဲ့မိဘတွေရဲ့ပေါ့ရဲ့ဘက်တွေကိုကျွန်တော်ကသူတို့ရဲ့လှုပ်ချိန်နဲ့ပတ်သက်ပြီးတော့ခွဲခြားပြီးတော့ကျွန်တော်စနစ်တကျတင်ပြခဲ့တာပါဟုတ်ပြီလူမျိုးရေးတွေခွဲခြားဖို့မဟုတ်ဘူးဘာသာရေးတွေခွဲခြားဖို့မဟုတ်ဘူးကျွန်တော်တို့အားလုံးကလူသားတွေဖြစ်ပါတယ်လူသားတွေရဲ့လူသားဂုံတိတ်ခါလူဂုံတိတ်ခါအပြေဝရရှိဖို့အတွက်ကျွန်တော်တို့တိုက်ပွဲဝင်နေတာဖြစ်ပါတယ်ဒါကြောင့်အကြောင်းအမျိုးမျိုးကြောင့်ပြာမျိုးမျိုးချောက်မဖြစ်မနေအကြမ်းမဲ့ဖက်စစ်ခွေအောက်ကိုဝင်သွားပြီးတော့လက်နက်ကင်ထားတဲ့ရိုဟင်ဂျာမွတ်စလင်တွေအနေနဲ့ကျွန်တော်တို့ပြည်သူနဲ့ပူးပေါင်းဖို့ကိုချိတ်ဆက်ပါရခိုင်ကထုတ်ပြန်ကြညာပြီးရခိုင်ကပြောပြီးဆိုရင်ပြတ်တယ်ကျွန်တော်ရင်ပြီးပါတယ်အရခတ်တော့အေကပြောတာကြားတဲ့လောက်ရင်မြန်တယ်အကိုလည်းပဲသူတက်တေပြပေးပြီးသားရခိုင်ပြည်တစ်ခုလုံးမှရှိတဲ့ဂျမန်ဖက်စစ်ခွေးမှန်များကင်းရှင်းစေရမယ်ဟေးဆိုတဲ့ကြွေးကြော်သံနဲ့အတူတိုက်ပွဲစကြတာခဏချင်းကြီးခဏမှတော့ဂျမန်ဖက်စစ်ခွေးတွေကအဲ့ဒီမှာရှိတဲ့ဒါပေါ်တော့အချို့တော့အာသူတွေကိုစစ်မှုတဲ့ဥပဒေအောက်ကိုအတင်းအာမတွတ်သွင်းပြီးတော့လက်နက်ပေးကန်ပြီးတော့ကျွန်တော်တို့အာရကတက်တော့အေအေနဲ့တိုက်ပွဲတွေမှာပြန်လဲအသုံးချနေတာကိုအေးရထုတ်ပြန်ကြီးညာချက်မှာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံတနိုင်ငံမှဒီတစ်ကမ္ဘာလုံးမှာရှိတဲ့ကျွန်တော်တို့ရဲ့ဘူးစလင်ကြီးအကိုအတိုင်းဝိုင်းတွေအလူနဲ့ဒီဟာကိုဝင်းရံဖို့ကျွန်တော်တို့ညှော်လင့်ပါတယ်။ကျွန်တော်တို့အားလုံးကညီကိုမောင်မတွေဖြစ်ပါတယ်။ဒီနိုင်ငံတွင်းမှာရှိတဲ့မြည်သည့်ဘာသာဝင်မဆိုလွတ်လပ်စွာကိုးကွယ်ပိုင်ခွင့်လူခွင့်ကြီးအပြည့်အဝရရှိဖို့အတွက်ကျွန်တော်တိုက်ပွဲဝင်နေတာဟုတ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဒါပေါ်တော့အာဘာသာတည်တည်မှရှိတယ်ကျွန်တော်တို့ရဲ့ဘောနော်ညီကိုမောင်မတွေအားလုံးဝင်းရံပေးပါဒီအချိန်ဟာကျွန်တော်တို့ရဲ့နောက်ဆုံးသောတိုက်ပွဲဖြစ်ပါတယ်ဗျဟုတ်ပြီပရမအရှိမကြီးမုံထမ်းတွေဘုသူကြီးတွေအကြောင်းကိုကျွန်တော်ပြောခဲ့ပြီးသွားပြီးနောက်တစ်ခါနှလုံးမိတ်ပြီးတော့ဇုံလုံးကန်မိုင်လုံးချင်းနေတဲ့ငမိုက်သားအချောင်းကိုလည်းကျွန်တော်ပြောခဲ့ပြီးသွားပြီငမိုက်သားအောက်မှာရှိတဲ့အကြမ်းမဲ့ဖက်စစ်တပ်အောက်ကအကုန်လုံးကျွန်တော်တို့ပြည်သူနဲ့ပူးပေါင်းဖို့ကိုလည်းပဲကျွန်တော်ပြောခဲ့ပြီးဖြစ်တယ်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့သတိပြုစင်ချင်းစရာတွေကိုလည်းကျွန်တော်ပြောခဲ့ပြီးဖြစ်တဲ့အတွက်ဒီနေ့ရှိနေကုန်းချုပ်အနေနဲ့ကင်ပြည်နယ်နဲ့ပတ်သက်ပြီးတော့မေးထားတဲ့မေးခွန်းတွေနေ့စဉ်ကြားနေရအတွက်ကျွန်တော်ဖြေပြီးပါတော့မယ်ဟုတ်ပြီပြီးခဲ့တဲ့မာလာဂျဘူးရုပ်ပြက်စင်ပြက်နဲ့ပိန်ချုံဆုံးပြက်လုံထစွာနဲ့မျက်ရည်ကန်ထိုးပြီးတော့ပြောသွားတဲ့အထဲမှာလဲ KNU အကြောင်းပါသွားတာ KNU တမဟာတွေအချို့ကသူတို့ကိုတိုက်ဖို့အတွက်ပြင်ဆင်နေပါတယ်ဆိုဘလို့ဆိုတော့နီးကလည်းပဲအဲ့ဒီတမဟာအချို့မဟုတ်ဘူးတမဟာခုနှစ်ခုလုံးတိုက်မှာပဲဆိုတာကို तू ကထပ်ပြီးတော့ဖြစ်စုပ်ပြောလိုက်ပါသေးတယ်ဟုတ်ကဲ့ပါဒီချိန်မှာတော့အကျမ်းမဲ့ဖက်စစ်ခွေးတွေနေစရာနေရာမရှိတော့ကျွန်တော်ပြောပြသားရန်ကုန်မန္တလေးနေပြည်တော်ဒါပဲရှိတော့တာရန်ကုန်ရန်ကုန်သားတွေလာမှာမန္တလေးမန္တလေးသားတွေလာမှာဆိုတော့ကျွန်တော်တို့အိမ်ပြန်တဲ့လမ်းကျွန်တော်တို့မှာဘာခက်ခဲမှမရှိကျွန်တော်လည်းမိပါရုံချီပေးပါကျွန်တော်တို့ရဲ့လူငယ်တွေရဲ့စွမ်းဆောင်မှုကိုဟုတ်ကဲ့ပါကရင်ပြည်နယ်အတွင်းထဲမှာလည်းပဲထုံနီး၎င်းပဲဒါပေမဲ့ကရင်ပြည်နယ်အတွင်းမှာရှိတဲ့လက်နက်ကိုင်အဖွဲ့စည်းအများအပြားရဲ့သဘောတူညီချက်တွေအချို့သောအရင်အချိန်က MCN ကိစ္စမျိုးတွေပြီးတော့ BGF Border Gap 4နေစားဆောင်တက်တွေရဲ့လုပ်ငန်းစုပြီးတော့ကိုကန့်ချားဖြန့်တွေနဲ့ရှုပ်ထွေးလွန်တော်အရာအမြောက်များချားမှအကောင်းဆုံးစ조사နေပါတယ်ဆိုတော့အကြေပေါ်ရေဖတ်တွေအနေနဲ့လည်းအမြဲတမ်းအားမွေးထားဖို့ကိုလည်းကျွန်တော်တင်ပြပြောဆိုပြီးဖြစ်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်တို့နိုင်ငံတိုင်းကလုံးမရှိတဲ့အချမ်းမဖက်စစ်ခွေးတွေကိုအမှုတ်ကျိတ်တဲ့ပွဲမှာဘသူမှကျွန်တော်တို့အိတ်နေလို့မရသလိုဘသူမှငြိမ်နေလို့မရဘူးကျွန်တော်ရင်ပြပါတယ်ကျွန်တော်တို့ရဲ့ပြည်သူအတန်ကျွန်တော်တို့တကွာလုံးမရှိတဲ့ဓမ္မဘတ်တော်သားတွေရဲ့အတန်ကိုသူတို့နားထောင်ဖို့ထောင်ရမယ်ဒါကြောင့်လည်းပဲဒီနေ့ရဲ့ဗီဒီယိုမှာတော့ကျွန်တော်ရဲ့မိဘတို့အကြခင်မှာကျွန်တော်တို့အောင်မြင်တဲ့တိုက်ပွဲကြီးတွေကျွန်တော်ပြည်သူအားလုံးရဲ့မျက်နှာမှာပြုံးပန်းလို့စင်ရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့မိဘရဲဘော်ရဲဘက်တွေအမြဲတမ်းမိမိကိုယ်ကိုချမ်းမအောင်နေပြပါကျွန်တော်တို့ဘေးနဲ့ကင်းရှင်းအောင်နေပြပါကျွန်တော်တို့အတူတူအောင်ပွဲခံကြပါစို့
အတူတူရုံးပြီးတော့အတူတူဝုန်းကြပါဆိုလို့ပြောချင်တယ်ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါ